ဟုတ်ကဲ့ဟာကာအေးရတော့တာအုံးသီးကိုကုကုနဲ့ကုကုနဲ့လိမ္မော်သီးကိုအော်ရယ်အော်ရယ်ဟုတ်ပြီမြေမြို့ချစ်ပါချစ်ချစ်ဘယ်လောက်ချစ်တာလဲအေးဒီကလာအကေမိကြောင်ယူရောအကူခွန်းလက်ကြလေးရောဘာဘာဒါကမှဒီတော့လိုက်တာဟုတ်ကဲ့မေးဦးမယ်နှက်ခေါင်ဘယ်လိုခွာလဲအော်မျက်လုံးရောအိုင်းအဲ့ဒါဆိုရင်ခေါင်းရောဟုတ်ကဲ့အော်တော့လိုက်တာဒါဆိုလို့ရှိရင်ဗဇက်ကိုရောကြက်ပဲဗဇက်ကိုဘယ်လိုခွာလဲကစ်ဗဇက်ကစ်ဘာဝေးသဘောဗဇက်ကိုမင်းနေတာဆိုတာမမအော်သွားဦး